Hello မင်္ဂလာခင်ဗျာကျွန်တော်ဒီနေ့ပြောပြသွားမှာတော့ကျွန်တော် ad account display ဖြစ်တဲ့ဥစ္စာဘယ်လိုပြင်သွားရမလဲဘယ်လိုပြန်မှ boost ဖြစ်အောင်လုပ်သွားမလဲဆိုပြီးဒီဗီဒီယိုမှာအားလုံး live group လုပ်ပြီးကျွန်တော်ပြောပြရှင်းပြပေးမယ်ဖြစ်ပါတယ်ဒီ ad account က display ဖြစ်မှာဒီဘက်မှာ request review တင်တဲ့ option တွေပြောင်းနေပါတယ်ဒီဥစ္စာဘယ်လို enable ဖြစ်အောင်လုပ်မှာ fix လုပ်ပြီးသွားရမယ်ဆိုပြီးဒီဗီဒီယိုမှာအားလုံးတစ်ခုချင်းစီကျွန်တော်ပြောပြရှင်းပြပေးမယ်ဖြစ်ပါတယ်ပထမ step အနေနဲ့ကျွန်တော် ad account က display ဖြစ်တော့ခဲ့တယ်ဒါမှမဟုတ် register ဖြစ်တော့ခဲ့တယ်ဆိုရင်ဒီဘက်မှာ request review တင်တဲ့ option တွေပေါ်ပါတယ်အဲ့ဒီ request review တင်တဲ့ option ကိုဒီ account owner မသိနားမလဲပဲ request review တင်တဲ့အခါမှာအမားလေးတွေပါတော့ခဲ့မှာ request review တင်တဲ့ option ပျောက်တော့ခဲ့မှာဒီတိုင်းကျန်နေခဲ့တယ်ပေါ့နော်ဒီပုံစံဖြစ်တော့ခဲ့ပြီဆိုရင်ပြုပြင်ခက်ခဲတဲ့အတွက်ကျွန်တော်ဒီဗီဒီယိုမှာအားလုံး step by step လုပ်ပြီးကျွန်တော်ပြောပြပေးမယ်ဖြစ်ပါတယ်ဘယ်လို affiliate တင်ပြီးတွားရမလဲ Facebook ကိုဘယ်လို like ချက်ထိုင်ပြီးမှတွားရမလဲဆိုပြီးအားလုံး process အသေးစိတ်လုပ်ပြီးကျွန်တော်ပြောပြရှင်းပြပေးမယ်ဖြစ်ပါတယ်အဲ့အတွက်ကျွန်တော်တို့ personal account ID တင်ဖို့လိုအပ်ပါတယ်တကယ်လို့ကျွန်တော်တို့ရဲ့ Facebook account က ID မတင်ရသေးဘူးဆိုအိမ်စော ID တင်ပါ ID တင်လို့ပြီးတော့ဒီပုံစံဖြစ်တော့ခဲ့ပြီဆိုတော့အဲ့ဒါမှကျွန်တော်ဒီ process ကျွန်တော်ရှင်းပြပြီးလုပ်ရမယ်အကယ်လို့ကျွန်တော် ad account ကပထမ step တွေနဲ့ display ဖြစ်တော့ခဲ့တယ်ဆိုဒီဘက်မှာ request review တင်တဲ့ option နဲ့ပေါ်တယ်အိမ်စောကျွန်တော် personal Facebook account ID တင်ပြီးဒီလိုမျိုးအစိမ်းအဖြစ်တော့ခဲ့ပြီဆိုတော့အဲ့ဒါမှတိုင်းကျွန်တော်ဒီနေရာလေး request review တင်ပြီးတွားရမယ်ဒါမှမဟုတ် ID မှာညာတင်ပြီးတွားရမှာပေါ့နော်အဲ့လိုမှမဟုတ်ပဲကျွန်တော်ဒီနေရာမှာ request review မတင်ဘဲနဲ့ကျွန်တော်လုပ်ပြီးတွားမယ်ဆိုရင်ဒီပုံစံအတိုင်းဖြစ်တော့ခဲ့မယ်တချို့ဆိုရင် ID field ဖြစ်တော့ခဲ့တယ်တချို့ဆိုရင် permanently register ဖြစ်တော့ခဲ့တယ်လို့ကျွန်တော် attribute ဆက်ပြလို့ရပါတယ်အဲ့အတွက်ကျွန်တော် affiliate တင်ဖို့ link တစ်ခုကျွန်တော်ဖွင့်လိုက်ရှိရဲအဲ့ link ထဲကိုကျွန်တော်ဒါလိုက်သွားလိုက်ပါမယ် okay ကျွန်တော်ဒီနေရာရောက်လာခဲ့ပြီဆိုရင်ကျွန်တော်ဒီ website ကျွန်တော်တစ်ချက်နေပြီကျွန်တော်ဒီ ad နဲ့ပတ်သက်ပြီးဖြစ်တဲ့အတွက်ကျွန်တော်ဒီမှာဆို address policy တစ်ချက်ရွေးပြီးမှကျွန်တော်ဒီ website ကျွန်တော်တစ်ချက်နေပြီမှကျွန်တော်ဒီမှာဆိုလို့ရှိရင်တော့ disable account ကျွန်တော်တစ်ချက်ရေးပြီးလို့ရှိရင်ကျွန်တော်ဒီမှာဆိုရင် affiliate တွေမှာစာသားတခြားလေးရေးပြီးထည့်ထားရမယ်ပြီးလို့ရှိရင်ကျွန်တော်ဒီဆိုရင် add account disable ဖြစ်တဲ့ screenshot ဒီနေရာမှာဆွဲပြီးထည့်ထားမယ်အဲ့ဒီဥစ္စာကျွန်တော်အားလုံးထည့်ပြပေးမှာဖြစ်ပါတယ်အဲ့အတွက်ကျွန်တော်ဒီဥစ္စာတစ်ချက်သွားပြီးမှကျွန်တော်ဒီမှာဆိုစာ authentic ရေးပြီးမှထားရတယ်ပြီးလို့ရှိရင်ဒီ account ရဲ့နာမည်ကျွန်တော်ဒီအောက်မှာရေးပြီးထည့်ထားတယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာတစ်ချက်ကြည့်မှဆိုရင်ဒီ account ရဲ့ link ကိုကျွန်တော်ဒီမှာထည့်ထားပါမယ် account link ဆိုကျွန်တော်ဒီ account quality link disable ဖြစ်တဲ့နေရာ link ကို copy ပြီးဒီနေရာထည့်ထားတယ်ပြီးလို့ရှိရင်ကျွန်တော်ဒီ account ရဲ့ကျွန်တော်ဒီမှာဆိုလို့ရှိရင်ID နံပါတ်ကိုကျွန်တော်အားလုံးထည့်ထားပါအားလုံးအစင်သစ်လုပ်ပြီးထားတဲ့အတွက်ကြောင့်ဒီဥစ္စာလေးတွေအားလုံးတစ်ချက် copy လုပ်လိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီနေရာတစ်ချက်ပြန်ထည့်မယ်ပြန်ထည့်လို့ပြီးတော့ခဲ့ပြီဆိုရင်ကျွန်တော်ဒီအောက်မှာ screenshot တစ်ခုထည့်မယ်အဲ့ဒီ screenshot ကျတော့ကျွန်တော်ဒီဥစ္စာ screenshot ဆွဲပြီးထည့်ရမယ်ကျွန်တော်ဆွဲထားပြီးသားရှိတဲ့အတွက်ကြောင့်အားလုံးအစင်သစ်လုပ်ထားတဲ့အတွက်ကြောင့်အဲ့ဒီဥစ္စာလေးတစ်ချက်သွားယူလိုက်ပါမယ်Okay တော့ယူပြီးကျွန်တော်ဒီမှာအားလုံးထည့်လို့ပြီးတော့ခဲ့ပြီဆိုရင်ကျွန်တော်ဒီကနေ send ဆိုတာပို့လိုက်ပါမယ်ခဏလေးစောင့်မယ် Okay ကျွန်တော်ဒီလိုမျိုးပို့လို့ပြီးတော့ခဲ့ပြီဆိုတော့ဒီ step တစ်ခုနဲ့ပြီးတော့ခဲ့ပြီဆိုလို့ရှိရင်တော့အခုပြန်မှာ request review တင်တဲ့ option တော့မရှိဘူးဒါပေမဲ့ကျွန်တော် request review တစ်ခုတင်လို့ပြီးတော့ခဲ့ပြီပြီးလို့ရှိရင်ကျွန်တော်တို့ Facebook တင်မှာ like ချက်ထိုင်မှာဖြည့်ရှင်းသွားမယ့်အတွက်ကြောင့် like ချက်ဘယ်လိုထိုင်သွားရမလဲဆိုတော့တစ်ခါတည်းပြပေးလိုက်ပါမယ်အဲ့တော့ကျွန်တော် Facebook တင်မှာ like ချက်ထိုင်မှုဆိုရင်ကျွန်တော်ဒီ question mark ကိုနေပြီးသွားရပါမယ်တကယ်လို့ phone user တွေဆိုလို့ရှိရင်တော့ဒီ Chrome browser ထဲမှာ login လုပ်ပြီးမှဒီနေရာရောက်ပြီဆိုလို့ရှိရင် question mark ကအပေါ်နားလေးမှာရှိတတ်ပါတယ် question mark ကိုရအောင်ရှာမှာဒီ question mark တစ်ချက်နေပြီးသွားလိုက်ပါ question mark နေတော့ကျွန်တော်ဒီဘက်မှာ pop up တစ်ခုဒီလိုပေါ်လာမယ်ဒီလိုပေါ်လာခဲ့ပြီဆိုရင်ဒီပုံမှန်အပြည့်ဆိုကျွန်တော်ဒီနေရာမှာဒီ contact support box ဆိုပြီးပေါ်မှာပေါ့နော်ကျွန်တော်ဥစ္စာမှာပထမတစ်ခေါက်တော့ like ချက်ထိုင်ထားတဲ့အတွက်ကြောင့်ဒီပုံစံပေါ်နေတယ်ပြီးဒီဘက်မှာ create new case ဆိုပြီးပေါ်နေပါတော့ကျွန်တော်ဒီဥစ္စာတစ်ချက်နေပြီးသွားရပါမယ် like ချက်ထိုင်တဲ့ခါမှာလည်း back guide ရလေး fulfill လုပ်ပြီးသွားရမယ်ဆိုပြီးဒီဗီဒီယိုမှာတေချာလေးကြည့်ပြီးသွားပြပါအဲ့အတွက်ကျွန်တော်ဒီဥစ္စာတစ်ချက်နေသွားလိုက်ပါမယ်ပြီးပြီဆိုရင်ကျွန်တော်ဒီအောက်ကတစ်ချက်နေပြီးကျွန်တော်ဒီမှာဆို add disable ဆိုတော့ဥစ္စာကျွန်တော်တစ်ချက်ရွေးပြီးထည့်လိုက်ပါမယ်ဒီမှာတစ်ချက်ရှာလိုက်ပါကျွန်တော်တစ်ချက်ရှာလိုက်ပါမယ် okay ကျွန်တော်ဒီဥစ္စာတစ်ချက်ရွေးပြီးထည့်လိုက်ဒီဥစ္စာရွေးထည့်လိုက်ဆိုကျွန်တော်ဒီမှာခဏလေးဆက်မတော့ routine ဖြစ်နေပါတော့ okay ပြီးတော့ခဲ့ပြီဆိုကျွန်တော်နည်းနည်းအောက်ဆင်းတော့ခဲ့ပြီဆိုကျွန်တော်ဒီမှာဆို contact support ဆိုရှိရကျွန်တော်ဒီဥစ္စာတစ်ချက်နေပြီးတွားလိုက်ပါမယ်နေလို့ပြီးတော့ခဲ့ပြီဆိုကျွန်တော်ဒီပုံစံပေါ်လာမယ်ဒီပုံစံပေါ်လာခဲ့ပြီဆိုကျွန်တော်ဒီမှာဆို like ချက်နဲ့တွားမယ်ကျွန်တော်ဒီနေရာက fulfill လုပ်ပြီးတွားမယ် contact လုပ်ပြီးတွားမယ်ဆိုရင်3မိနစ်အတွင်းမှာ contact ဖြစ်မှာဆိုပြီးသူကပြထားတာပေါ့နော်အဲ့အတွက်ကျွန်တော်ဒီမှာဆိုရင်စာတစ်ကြောင်းရေးပြီးထည့်သွားရမယ်အဲ့ဒီစာကျတော့ကျွန်တော်ဒီအခုနစာကိုကျွန်တော်တစ်ချက် copy ကူပြီးထည့်သွားရင်ရတယ်ပေါ့နော်ဒီ outside ဖြစ်တဲ့ကျတော့ကျွန်တော်ဒီ ID field ဖြစ်တာနဲ့ permanently register ဖြစ်တာနဲ့ review register ဖြစ်တာနဲ့အတူတူပဲဖြစ်တဲ့အတွက်ကျွန်တော်အဲ့ဒီစာပဲကျွန်တော်တစ်ချက် copy ကူပြီးမှ paste လုပ်ပြီးထည့်မယ်ထည့်လို့ပြီးတော့ခဲ့ပြီဆိုရင်အခုနအတိုင်းပဲကျွန်တော် screenshot တစ်ခုပြန်ယူထည့်ရပါမယ်ဒီ account quality screenshot လေးယူထည့်မှာပေါ့နော်ပြီးလို့ရှိရင်ကျွန်တော်ဒီမှာဖုန်းနံပါတ်တစ်ခုထည့်လိုက်ပါဒါကြောင့်ဒီ account owner ရဲ့ဖုန်းနံပါတ်ဖြစ်ပါတယ်ပြီးလို့ရှိရင်ကျွန်တော် email တစ်ခုထည့်လိုက်ပါထည့်လို့ပြီးတော့ခဲ့ပြီဆိုကျွန်တော်ဒီ like ချက်နှိပ်ပြီးသွားမယ်ဆိုရင်လည်းကျွန်တော်ဥစ္စာ3မိနစ်အတွင်းမှာ like ချက်ဖြစ်တော့ခဲ့မယ်အဲ့အတွက်ကျွန်တော်ဒီဥစ္စာတစ်ချက်နှိပ်ပြီးသွားလိုက်ပါမယ်
Okay ကျွန်တော်ဒီမှာဆို rotate ဖြစ်နေမှာဒီနေ့ကျွန်တော်ခဏစောင့်ပြရမယ်ဒီဥစ္စာကျွန်တော်တစ်ချက်ပြန်မှပြောပြမှာအားလုံးလိုက်နာပါပထမ step အနေနဲ့ကျွန်တော် add account က register disable ဖြစ်တာခဲ့ရဆိုရင် request view တင်တဲ့ option ပေါ်တယ်အဲ့ချက်မှာစိတ်မလို့ပဲနဲ့ request view မတင်ပါနဲ့ကျွန်တော်ရဲ့ personal Facebook account ID တင်ပါ ID တင်လို့ပြီးတော့ခဲ့ပြီအားလုံး complete ဖြစ်တော့ခဲ့ပြီဆိုမှအဲ့ဒါမှကျွန်တော် request view တင်ပါနော် okay ပြီးလို့ရှိရင်ကျွန်တော် contest ဆိုပြီးကျွန်တော်တစ်ချက်နေလိုက်ပါမယ်ဒါ Facebook team နဲ့ like ချက်ထိုင်မှာပေါ့နော် okay ပြီးလို့ရှိရင်ဒီပုံစံပေါ်လာမှာဒါကျတော့ကျွန်တော်ဒီပထမတစ်ခေါက်တော့စကားပြောတဲ့ဥစ္စာပေါ့နော် okay ကျွန်တော်မှာ yes ဆိုပြီးနေပြီးတော့မယ်ဆိုသူတို့ကစာလေးတွေပေးပို့လာတာပေါ့နော်ကျွန်တော်ဘက်ကလည်းဘာမှတခြားထွေထူးလုပ်စရာမလိုပါဘူးသူတို့ပေးပို့လာစာလေးကျွန်တော်ဒီဟုတ်လားမဟုတ်လားကျွန်တော်တစ်ချက်နေပြီးမှ Facebook team နဲ့လက်ချက်ထိုင်သွားမှာပေါ့နော် okay ဒီပုံစံပေါ်လာခဲ့ပြီဆိုလို့ရှိရင်ကျွန်တော်ဒီဥစ္စာတစ်ချက်ပြန်သွားပြီးမှကျွန်တော်ဒီမှာဆိုလို့ရှိရင်ဒီဥစ္စာလေးပဲကျွန်တော်တစ်ချက်ပြန် copy ကူးပြီးမှ page လုပ်ပြီးထည့်ပေးလိုက်ပါမယ်အကယ်လို့အခြားဥစ္စာထည့်လိုက်ရဒါကြောင့်ကျွန်တော်ဒီ Facebook ဒီမှာလက်ချက်ထိုင်သွားမယ်အတွက်ကျွန်တော်ဘာကြောင့်ဖြစ်သွားခဲ့တယ်ဆိုတော့အစမ်းပြတဲ့ကျွန်တော်တစ်ချက် explain လုပ်တော့မှာနော် okay ဒီပုံစံထည့်သွားခဲ့ပြီဆိုတော့ Facebook ဒီမှာစာပို့လာမယ်ဆိုကျွန်တော်အဲ့လက်ချက်ထိုင်လို့ရတယ်ဒီဥစ္စာကျွန်တော်လက်ချက်ထိုင်လို့ပြီးတော့ခဲ့ပြီဆိုလို့ရှိရင်ကျွန်တော်ရဲ့ video screenshot လေးနဲ့ကျွန်တော်တစ်ချက်ပြပေးပါမယ်လက်ချက်ထိုင်သွားမှာဥစ္စာအရင်အရှိရှိတယ်လို့ကျွန်တော်အဲ့ဒီ video ပြမယ်ဆိုရင်တော့ဒီနိုင်နှစ်ပတ်သုံးပတ်ဖြစ်တော့ခဲ့မှာပေါ့နော် okay အခုလည်းတော့ကျွန်တော်တို့ request video တင်တယ် Facebook ဒီမှာလက်ချက်ထားတဲ့ဥစ္စာအခုကျွန်တော် add account ဆိုပြီးမှဆိုရင်သူစာ recipe in process in review မှာရှိရပါ in review တဲ့ပြီးတော့ခဲ့ပြီးဒီ24နဲ့အတွင်းဒါမှမဟုတ်သိမကြခင်မှာသူကဒီလို complete ဖြစ်တဲ့ခင်မှာဒီနေ့အမှတ်7မှပြပြီးဆိုရင်ကျွန်တော် add account ကအရင်ကအတိုင်းစိတ်ကြိုက် push လုပ်ရမယ်စိတ်ကြိုက်အလုပ်လုပ်ရမှာเนาะကျွန်တော်ဒီတစ်ခုလေးပဲကျွန်တော်ဒီတစ်ခုလေးကျွန်တော်အချိန်လေးနဲ့ပြရမယ်ဒီဥစ္စာတော့ကျွန်တော်တို့15မိနစ်အတွင်းနိုင်ဝက်အတွင်းအားလုံး3ဆိုတော့ set up ဖြစ်တာတဲ့ဒီတစ်ခုပဲပြန်လာပါဒီတစ်ခုတော့နည်းနည်းကြာတယ်တချို့ဆိုလို့ရှိရင်24နဲ့ကြာတယ်တချို့ဆိုရင်12ပဲကြာတယ်ရတာ100% ရမယ်ဒီဟန်အရှိရှိတယ်ကျွန်တော်အဲ့ဒီဗီဒီယိုပြမယ်ဆိုရင်တော့ဒီနိုင်နှစ်ပတ်3ပတ်ဖြစ်တော့ဖြစ်မှာပေါ့နော် okay ဒီနေ့ဒီဗီဒီယိုမှာဒီလောက်ပဲအားလုံးကျွန်တော်ကျေးဇူးတင်ပါတယ်ကျွန်တော်ဒီ add account က register ဖြစ်တော့ခဲ့ပြီဆိုဘယ်လိုပြပြင်သွားရမလဲဘယ်လိုလက်ချက်ထိုင်သွားရမလဲဆိုဒီဗီဒီယိုမှာကြည့်ပြီးအားလုံးနားလည်သဘောပေါက်မှတင်မယ်တကယ်လို့လူချင်းမင်းတို့ရဲ့ add account မှာဖြစ်စေဒါမှမဟုတ် add မှာဖြစ်စေတခုအဲ့ဒါကြုံတွေ့လာခဲ့တယ်ဆိုရင်တော့အပေါ်ပိုင်ပါနေမှာတစ်စက် contact လုပ်မှမြင်မြင်ဦးနိုင်ပါတယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်တချို့ရှိရ permanent register ဖြစ်တော့ခဲ့ပြီဆိုပြပြင်လို့မရတော့ဆိုတော့ add account ကိုလော်လိုက်တယ်ရှိတယ် permanent register ဖြစ်တော့ခဲ့ဆိုပြပြင်လို့ရပါတယ်ဒါပေမဲ့အချိန်အပြင်နည်းနည်းကြာတာပေါ့နော်နည်းနည်းကြာတယ်အကယ်လို့ကျွန်တော် add account ကပထမ step တွေနဲ့ disable ဖြစ်တော့ခဲ့တဲ့ဒီဖက်မှာ request submit တင်တဲ့ option ပေါ်လာဆိုအဲ့ဒီ request submit တင်တဲ့အခါတေချာလေးနားလေသဘောပေါက်မှာတေချာလေး page ကိုစစ်ဆေးပြီး add ကိုစစ်ဆေးပြီးမှ request submit တင်ပြီးတော့မှဆိုရင်24နဲ့ဆိုချက်ချင်း upload ဖြစ်တဲ့အကြဆုံး3ရက်နဲ့တစ်ခါရတာပေါ့နော် okay အားလုံးကျွန်တော်ကျေးဇူးတင်ပါတယ်